တော်တဲ့ခပရိဒါရီအောင်တိုက်စားပါထိုင်းနိုင်ငံပရိပုဂ္ဂဆိုင်ရုံမှာအလုံးလုံးနေရကိုဆုကိုကိုရနေပြီကညီမခင်တန်ရုံစင်ကလို့ဆိုရင်တိခေါ့စီကိုတောင်းဆိုပြီးထပ်ပါရဟုတ်ပါရောအီတိခေါ့နေပြီကဇာရီရှက်ဇာခန်ဇာရှက်ရှင်နဲ့နေပြီတောင်းဆိုထားလေဆိုရခါတို့ရဲ့နေပြီရှိတ်သူလူဦးငေါ့နိုင်ပြီအမှတ်တရလွယ်ဆိုပြီးကတောင်းဆိုထပ်စားပါအီတိခေါ့နေပြီသူရှိတ်သူနဲ့တဒူးခန်ဇာနတ်ဆံဘောအတွက်ဆိုပြီးတောင်းဆိုကြစားဖိုက်ပါလေ။ဟောမယောင်ရံကနဖဲလို့နေပြီးကျွန်တော်တို့YouTube channel မှာလာရောက်ပြီးကေရူကရေအမျိုးလိုလေးအားလုံးခံစားနတ်ဆောင်နိုင်အောင်ဆုကုကုနဲ့ရှိုက်သူရှင်တို့ခံစားနတ်ဆောင်ဖို့အတွက်တောင်းဆိုထားတဲ့တိတ်ခေါရှိကိုတောင်းဆက်ပြလိုက်ပါလေ။ဒါ ਈ ဆိုပါကကကောင်းတွေမိပိုင်ဖို့တော့တထနာကိုတောင်းဆိုရဇပိုင်ဇပိုင်လေအကောင်ပြာချာကစားမမောင်ပြောပြောင်းချမရှိလားဂရဇဂဒီကိုနာယောင်နာအချိုက်တီကိုအပြိုင်လို့မောင်းရုံလိုက်ပြလာပြန်ဆိုင်သာပါမောင်းတော့မောင်းလိုက်ပါလားလာယောလာယောပြီရီဘွာဒီတဲ့ယောစင်ကိုစပိုင်ပြဲပိုင်နိုင်ဖို့နာကိုတော့ပြပြီးပါချိုက်သူနာကိုပြူစားလာတော့ bright me you ဒီတဲ့ရောစင်ပြောစကားဟောင်းတွေနိုင်ဖို့ဒီကနုံးလဲပြမချိုက်သူနာကိုတီးသေးလာတော့ bright me you ဒီပဒီယောက်သေးစို့ရူThe day you're in love